กุบาจะพวยปะสุนายบุทาโลดิเอมึกกะนุยอมึกนุยกะสีนี้นุยละนุยมึกอัมปุยนี่ลอเลมึกกะนิยอสตาโตปะระพะนอปะนะกะบากะสะเยชูดึกออกะพะลีละพะอะไกนอลอมึกาลันเคเยชูเดทีไพลดิคันกะกุยกะละลีคาลีละพะพัดดูลันจองအတိပ္ပတိတာမိုက်စဒူဒူလေလောယေရှုတိပ္ပိုင်အာဒါဆွနောမောဝေဒာပမာယာပါလေအလေးစထိုင်းစလေတိကလာပါလေအယတ်တိတိလနရီလီမှုလဖုတ်လန်းအခိနောအဝေဒီတာမိုက်စလောပနာဂဇီယာပဒာယီယာလီလဖုတ်ကြောယေဒီခံဒီလန်းခေါတေဒီဝါဒီလန်းခືပရှားတိဒေစဖုစခလဖာမာတီဝေလောမုဂလံစခိတ်လံအထောလေမုနာကောင်ခိတ်တဖနောပရှာအားဒါစစောတမိုင်စေလောတဖွဲမူခွာထောင်းလို့ဒီယပတမလေကံကူခလုံရောထောလေမုဂါကောင်ခိတ်လေမုနာကောင်ခိတ်ပဒခေါန်ဆာယာလီမုလဖုံလံလပောထံခိတ်စတမိုင်တာဖလိုင်စလန်အန်ယူခိတ်စရှံစနာစဆုတ်စစာစတအတအစတလောတလောစတလန်စာတလန်စာအခေအာဝေဒါလောလောစလန်တမိုင်စလန်အန်ယူစကစကိုင်းစနုစနာအထောနောပအန်စံလမ္မတာကဆရွာနောတာနံယုတ်ပါယုတ်ပါကဆရွာခွိရှုထပါယုတ်ပါကဆရွာနောမဘာဆိုင်တာလေဘာနံမိတ်လေအယာကဆရွာနောမုမဆဘအယာလန္နကေဘိုးပစောင်းမောင်တုံတော်မွဲ့ရွာနောလေးစလဘအော်လဘအော်လပတုချေဂျေလောလေထောမှုစာကနီယောလပတိပခန့်ဖစဒုစရာအကြောင်းပရှားတိဘာဆိုင်မင်းကားဖလို့အယိအခံအစုလန့်ခံကူလဖာဘာစခုလန့်ခွဲဘာစမာဂါကောင်းခွဲပရှာလဖာဘာထုံနှုတ်ထုံနာဘာထုံမာတိတာအာလီလောစနော့ကြောင့်ကကြကကြပန်းဆန်စေကဆရွာနောမွဲအောက်ကလာရွာနောမာဘိုမာဆဘာနမေယာရွာနောခွိရှုထားပါတဖွဲမှုခွာထောက်လို့ဒီယကဆရွာလပပုတ်ထံဘာထံနောအမိန်မွဲဝေအီမာနွေအခေါပြောင်နောမွဲဝေတာယွာအောင်လပတူလောကဆယေရှုလက်ထိုင်းထံဒိဗလအဖယွာအောင်စေတီဖလိုက်သည်ရောက်လနဒီတူဘောင်းခန်ထောင်းခံခုယောအထိတ်လောယွာနောအောင်လပတူယွာအောင်လပစုပ်ပကလာလနဂီဤပလဆူနိုင်ပါဤပလထုတ်ဆဘဆွာဘူပတဘာအဝေတီပကဆာပယွာနောအောင်ကြကြလပတူလေစမလာတခွေထောလကလာအောက်ကြကြလပါလေစကစကိုင်းလေစရှန်စနာစဆုတ်စစာလေစတအတအအထောလဖာစီကဆရွာထုံနှုံထုံနာကဆရွာထုတ်ရှန်ထုံနာတာလေပါကြကြလောရောက်လောပတူကြောင်ဤပစုနိုင်ဤပထုစနာဆရှန်လေကဆရွာကြကြစွာဘူးဤပန်ကိဘာစုဖတ်တံလအဝေအောင်ဆွဘုကဆရွနောကမဆဘာကဖိခိုက်ဖိပါပါလောဘိုးယေရှုတဲ့အထိဖလိုက်ခံကကွီးကလလီအထောနောလီလဖုတ်လန်းလပေါ်ဖတ်သူအောင်ထံဝေအတော့ပွေတာပစုနိုင်ဘူးထောင်းလို့ဒီယောလီခံကကွီးအထောပတမလဂံခုခလုံရောအထောစကစကိုင်းစနုံစနာစတိစဆာလဖာနောပဂခေနိနငါယလနရီကဆယေရှုနောအော်လခလီပါအော်လပတူချေတာအဝေကတုအောခပ်ဖဆလဖာနောတာအဝေကတုံဇောပါလေကွေခွာလခေါလေမုခုဘမ်မှုဖနောလောကကြကကြပဆောင်းမောင်လေကဆယွာတနံပါကဆယွာခွိရှုထားပါကဆယွာအောက်ကယုကဆူကဆရွာမီမာရွာမဘာဆိုင်တာလေဘာဧအရှမနော်မွဲ့ဧရွာမီမာဧရွာအိုင်ပါရွာရန်တပါရွာမုတ်မဆဘာကူအဆတ်ထော်ဒိလော
yua asa ai, yua asa yanta yanta, yua asa tau dai tanai no, pashaka ba tosa, pashaka ba duni ba le, sa sunai pa, le sa dunai da le, awe a, le san ke ba supa, le sa sanlanta sanlanta pa no lo. Baba supa shang se, lan su lan cha ti sa lo, pa ka sa yua u, le samula ta hui ato mai ri, လဆရှံစရာအထောက်မဲ့ကြီးနောက်ကြကြလပတုနဖိရိုက်ဖိဘာဘာခံပလောင်လနဖုကဆိုင်ရှုအလူထာဒေအရာဒေအတွေလဘုံစိန်ခိဖအကြပစိတ်ခုစိတ်တနာဒူဒူလေလလပတမအထောက်ရမွဲ့ပကဒူနိုင်တာလနဖုကကဆိုင်ယေရှုလဆဆူနိုင်ဒေလဆဆန်လန်တလဆန်လန်တာဖတာ mwa we katong su ba le mokhu ba mu pa no ban kai an ya na le ka sakri amain no lo